စုဆိုတဲ့မဲ့ခင်6ပါးကအလိုလိုအားဖြင့်ရောက်လာတယ်ရလာတယ်အန္တောကတအားဖြင့်သက်ဝင်လာတယ်ဒီထုကနဲ့ပတ်သက်ပြီးတော့ဒီစရဏမဲ့ခင်6မျိုးမှာသမ္မာဝါစာသမ္မာကမ္မနာသမ္မာအာဇီဝဒီ3ပါးကသီလမဲ့ခင်သမ္မာဝါမသမ္မာတတိသမ္မာသမာဓိဒီမဲ့ခင်3ပါးကသမာဓိမဲ့ခင်ဒါပညာသီလသမာဓိ3မျိုး3မျိုးရှိတဲ့နေ့က၎င်းသမ္မာဝါစာသမ္မာကမ္မနာသမ္မာအာဇီဝဆိုတဲ့သီလမဲ့ခင်အစုရဲ့အတိတ်ဒီ3လုံးပေါင်းတော့သီလတစ်လုံးသမ္မာဝါစာသမ္မာကမ္မနာသမ္မာအာဇီဝသမ္မာဝါစာကောင်းသောစကားကိုဆိုခြင်းမှန်သောစကားကိုဆိုခြင်းသမ္မာကမ္မနာကောင်းသောအမှုကိုလုပ်ခြင်းမှန်သောအမှုကိုလုပ်ခြင်းသမ္မာအာဇီဝကောင်းသောအသက်မွေးခြင်းရှောက်မှန်သောအသက်မွေးခြင်းဒီနေရာလေးမှာအာဇီဝธรรมကသီလအရိယာသီလမေသီလအာဒိဇမစရိကသီလနာမည်ဒီသီလဆိုတဲ့သာသနာသီလဆိုတဲ့မဲ့ကျင်ဒါသီလလည်းဘယ်မျိုးလဲဘယ်ချိုးလဲဘယ်စားလဲဒါကြောင့်ဒီသဘောလေးပြလာတာနဲ့ခါကြနာသိရအောင်မနေ့ကအာဇီဝธรรมကသီလအခြေခံလေးပြထားတယ်သူငါလူတကာတွေများသောအဖြစ်အာဇီဝธรรมကသီလကိုခါယူဆောက်တည်နေကြတယ်ဆောက်တည်တဲ့ပုဂ္ဂိုလ်တွေကိုမေးတော့အာဇီဝธรรมကသီလဆောက်တည်တာဟာတဲ့သီလကလည်းအရိယာသီလဖြစ်တယ်ပုထုဇဉ်ရမှာဆောက်တည်နိုင်မှန်တယ်အရိယာသီလဖြစ်တယ်အရိယာသီလဆိုတော့ပုထုဇဉ်များဆောက်တည်တဲ့သီလတွေပုံမြတ်မှာပဲကျွတ်သားချပြီးတော့လဲဒါလည်းမကဘူးပိုလည်းမြတ်သေးရဲ့သက်လည်းသက်သာသေးရဲ့လာပုံကသက်သာတာပြောစမ်းမအောင်အာဇီဝဓမ္မကသီလဆောက်ပြီးတော့အာဇီဝဓမ္မကသီလကတခြားမှမဟုတ်ပဲအခုပြထားတဲ့သမ္မာဝါစာဝစီတိတဲ့၄ပါးကရှောင်ကျင်ခြင်းသမ္မာကမ္မနာကာတိတဲ့၃ပါးကရှောင်ကျင်ခြင်းပေါင်းလိုက်တော့9ပါးအဲ့ဒီ9ပါးနောက်ကအာဇီဝတရားရှိကြတော့ဒီ9ပါးနံပါတ်1ကစပြီးလက်ထောက်ရည်ကြည့်အောက်ဆုံးကမိစ္ဆာဇီဝံဝေရမဏိတိက္ခာဝရသမာရိယာမိဆိုတဲ့အာဇီဝလည်းရောက်ပြီးစစ်ခုလည်းမြောက်ပြီးဟုတ်ပါလားမှန်ပါရဲ့ဆရာဒါကြောင့်အာဇီဝတရားလင်စစ်ခုမြောက်သောသီလမှုအာဇီဝธรรมကသီလဒီကလည်းမှတ်ကြနော်နည်းနည်းလေးစုပ်လို့ပြီးပြီးအာဇီဝပုတ်လင်အာဇီဝသရာလင်စစ်ခုမြောက်သောသီလမှုအာဇီဝธรรมကသီလအာဇီဝကအာဇီဝသရာဟောธรรมကစစ်ခုမြောက်သီလနံပါတ်1ကစာပြီးလက်ထောက်ကြီးကာယံ3ပါးဥဒိကံ4ပါးပါအောက်ဆုံးကမိစ္ဆာဇီဝံဝေရမိတိက္ခာဝရသမာရိယာမိမိစ္ဆာအာဇီဝံဝေရမိတိက္ခာဝရသမာရိယာမိအာဇီဝဓမ္မကသီလဆောက်တည်တဲ့ပုဂ္ဂိုလ်တွေသာမှတ်အဲ့ဒီအာဇီဝလည်းရောက်တယ်စစ်ခုလည်းမြောက်ဒါကြောင့်အာဇီဝသရာလင်စစ်ခုမြောက်သောသီလဖြစ်၍အာဇီဝဓမ္မကသီလအဲ့ဒီသီလခါယူရနဲ့ခါယူတော့ပါဏာတိတပါဒဝေရမတိကာရံသမာရိယာမိအာဒိနာဒါနဝေရမတိကာရံသမာရိယကာမိတမိစ္ဆာဇာဝေရမတိကာရံသမာရိယမုဒ္ဒဝါဒဝေရမတိကာရံသမာရိယာမိပိပိနာဝါစာဝေရမတိကာရံသမာရိယာမိပရုဒ္ဓဝါစာဝေရမတိကာရံသမာရိယာမိသဗ္ဗပလပဝါစာဝေရမတိကာရံသမာရိယာမိပြီးတော့မှအောက်ဆုံးကပြိတ်လိုက်တယ်မိစ္ဆာဇီဝံဝေရမတိကာရံသမာရိယာမိဒီခုပြင်ပါဦးလားပြည့်ပါပါဆရာဒီဒါကြောင့်အာဇီဝပုတ်လေးစစ်ခုတော်သောသီလကိုအာဇီဝဓမ္မကသီလဒီတော့ဘယ်နဲ့ဖြစ်နေလဲဆိုတော့အဲ့ဒီအာဇီဝဓမ္မကသီလသောသောပြောသလိုပဲဟောက်တည်တဲ့ပုဂ္ဂိုလ်ရဲ့ယူရချက်မေးတော့အရိယာနဲ့စောက်တည်တဲ့အရိယာသီလခေါ်ထားတော့ပုထုဇဉ်စောက်တည်တဲ့၅ပါး7ပါးတဲ့ပုံမြတ်တယ်တဲ့အရိယာများမှာစောက်တည်နိုင်တဲ့သီလတဲ့ဒါအရိယာသီလခေါ်ထားတယ်ပိုလည်းမြတ်တယ်ပြီးတော့တက်လက်သက်တာဘယ်လိုသက်တာလဲအာဇီဝဓမ္မကသီလစောက်တည်လာပြီးတဲ့နောက်ကာယ3ပါးဝစီကံ4ပါးပယ်လိုက်ကြောင်လိုက်တော့သမင်းလည်းစားနိုင်တယ်ကောက်ဆွဲလည်းစားနိုင်တယ်လက်ဖက်ရည်လည်းတောက်နိုင်တယ်ဓာတ်ရှင်လည်းသွားနိုင်ဟုတ်လားဟုတ်ပါဗျာအမတော်လို့တော်တဲ့ကောင်ငါပြောတယ်ဒီပဲနားရအောင်လားအဆောင်ဝါဒပြောနေနော်ဟုတ်ကဲ့လားမှန်ပါရဲ့ဗျာဟ
ပါဠိဘာသာသူ့တဲ့မတတ်ဘူးသူ့ကမခိုးဘူးသူကအရာပြမဘူးလိမ်မပြောဘူးဂုံးမချောဘူးလွှာသားတို့ကျန်တဲ့လို့စကားပြောအနဲ့တရသင်ချင်းတဲ့စကားပြောဒီခုနှစ်ခုဆောင်လိုက်တော့ပွဲလည်းကြည့်နေတယ်မဟုတ်လားမှန်ပါရဲ့ဆရာဒါရှင်လည်းကြည့်နေတယ်မဟုတ်လားမှန်ပါရဲ့ဆရာတဏှာပန်းမလည်းလိမ့်နေတယ်မဟုတ်လားမှန်ပါရဲ့ဆရာကျင်ဝေးလည်းတိုင်ခံနေတယ်မဟုတ်လားမှန်ပါရဲ့ဆရာညကြလည်းစားနေတယ်မဟုတ်လားမှန်ပါရဲ့ဆရာအေးသက်သာမှုတွေသက်သာမှုအာဇဝဓမ္မကသီလစောက်ကြည့်ရတာသိသက်သာတာပဲတဲ့ဘာမှကြက်ကြက်တဲတဲမရှိကာယံသုံးပါးနဲ့ဝစီကံလေးပါရှောင်လိုက်ရင်ဒါအာဇဝဓမ္မကသီလဖြစ်ပြီးတော့ပွဲလည်းသွားနိုင်တယ်တိုက်ရှင်လည်းသွားနိုင်တယ်ညစာလည်းစားနိုင်တယ်အောက်ဆွဲလည်းစားနိုင်တယ်လက်ဖေးလည်းတောက်နိုင်တယ်ရုပ်ဝဲရှင်ဝဲလည်းပန်းနိုင်တယ်မော်နိုင်ကြကြွားနိုင်တယ်ဘာမှချုပ်ချယ်ရမရှိအသက်သာဘူးလားသက်သာပါအဲ့ဒီလိုလဲတက်တက်သာသာလည်းဖြစ်တယ်တဲ့သက်သာတယ်တန့်ကြည့်ကြတော့အရိယာများဆောက်တည်တဲ့သီလဆိုတော့တန်းကလည်းမြင့်တယ်တဲ့ကျွတ်သားချောက်ဘူးနော်ဟုတ်ကလားမှန်ပါရဲ့ဗျာအာယုဓမ္မကသီလဆောက်တည်တဲ့လူတွေအဲ့ဒါတော်ကြတဲ့ပုဂ္ဂလတေကအနည်းအားဖြင့်မညှိုးကြနဲ့စိတ်လည်းမဆိုးကြသမထမှန်ကန်ကြည့်ကြစေခြင်းလို့သဘာဝကိုရှင်းလင်းပြပြီးတော့တို့တက်တက်လုံးကအာယုဓမ္မကသီလတို့ဆောက်တည်လာတာပဲပေးတဲ့ပုဂ္ဂိုလ်လည်းပေးတာတို့တောင်းပေးတာတို့လည်းဒါဆောက်တည်တာတို့မိခင်ဖားဆိုသူတို့ပဲသမထမြတ်တဲ့အရိယာသီလကြီးဆိုတို့ဆောက်တည်လာတာအခုမှကြားဘူးရတယ်ဒါမဆောက်တည်ကောင်းဘူးဆောက်တည်မရဘူးလို့တို့ပြတ်တယ်နော်မှန်ပါရဲ့ဆရာပြတ်တယ်ဆိုတော့လက်တွေ့တချို့နောက်ကျုံးကိုပြည့်သွားတဲ့သင်္นานကဒီအဆုံးပြပေးပြီးနေတယ်ကဟမ်ကြိုက်ပါအောင်ကွာအာယုဓမ္မကသီလဆောက်ကြည့်လို့မရဘူးဆိုတဲ့တို့တော်ကြိုက်အဲ့ဒါခြေတိုင်းကနာထားတဲ့ကြီးကြီးတွေဇုံတန်ပြီးတော့ပြည့်ပြီးခါဆောင်သွားရုံးပြန်ကြပါနော်မှန်ပါရဲ့ဗျာဟေးအဲ့ဒါတခြားမဟုတ်ဟုတ်သလားမဟုတ်ဘူးလားမှန်သလားမမှန်ဘူးလားမမှန်လို့မှားတယ်တို့အပြစ်မကင်းမှန်ရင်လည်းတို့အကျိုးများမယ်ကိုယ်ပိုင်ညာနဲ့ဝေဖန်ရကိုယ်ပိုင်ညာနဲ့မွေပန်တိုက်ပညာရှိစည်းကပ်ပြီးစုံစမ်းရနော်မှန်ပါရဲ့ဗျာတရားချပြီးတို့ကြားကိုနာမကြိုက်တာနဲ့တွေ့ရင်မချုပ်ကြီးနိုင်တဲ့ဒေါသမျိုးနဲ့ခုခံပြီးတော့လမ်းဆင်းသွားဒါလက်တွေများပါဒါကြောင့်ကြက်ကြက်ကြီးတတိထားပါသူတော်ကအကျိုးစီးပွားကိုပြည့်လူပြည့်စည်အနေအားဖြင့်ထိသွင်းပြီးတော့ပေးနေတာမဟုတ်မှားနေမှပြီးလို့ပြင်ပေးနေအမှားနဲ့ကြိုးစားနေရင်ကြိုးစားရင်ခရီးမရောက်အမှန်ကိုရောက်ပါစေဆိုပြီးတော့စေတနာရောင်းနဲ့ပြင်ပေးပြီးတော့ပြောလိမ့်မယ်ဒါဒီအာဇဝဓမ္မကသီလကြီးအရိယာသီလကြီးဆောက်တည်လှခြင်းရဲ့လိုခြင်းလှကြည့်ရဲ့လိုခြင်းအတန်းနဲ့မရတော့ဘူးလားဆိုတော့အေးသင်္นานဝိသင်္นานရာအခုသက်ကတိတိကွာလို့ရှင်းလို့ဝိသိကိစ္စပါပြုတ်လို့ယုဒ္ဓမနန္ဒမခန္ဓာငါးပါးပရမသဘောတသဘောကြီးပြပြသားသားနားလေလို့သီလသောတာပန်အဖြစ်ရောက်တော့အဲ့ဒီသီလကြီးကဘုရုရှိမှတောင်းနေရပါဘူးလို့အလိုလိုလားတည်နော်မှန်ပါရဲ့ဆရာအဲ့ဒီသဘာဝလေးတွေလည်းမျက်မြင်ကိုယ်တွေသိကြရအောင်သောစွာလိုကံပြီးတော့လှန်ထွက်မသွားကြပါနဲ့လို့အဲ့ဒါကံပြီးလှန်ထွက်သွားတဲ့ပုဂ္ဂိုလ်ကြတော့အကျိုးရုပ်သွားတဲ့ခမရမှာဒီသီလမခံမဲနဲ့အလိုလိုလားတည်လောက်တဲ့အချိုးကိုမိမိရောက်ပါရဲ့သားနဲ့ဒီလိုဒေါသခံပြီးတော့မန်နဲ့ပြန်ဆင်းသွားတဲ့အတွက်ခမရမှာသဝေစွာနဲ့မသေးမချာမရေမရအပြင်မျိုးရောက်သွားကြတယ်နော်မှန်ပါရဲ့ဗျာဒါကြောင့်လေဒုလူစုကဘာဖြစ်ဖြစ်ပြောလိုက်ရင်သင်ရင်အောင်စဉ်းစားအောင်ဝေပါအောင်ကိုယ်ပိုင်ညာနဲ့ကြံပြီးစဉ်းစားအောင်မရဘူးမဖြစ်ဘူးမနိုင်ဘူးမပိုင်ဘူးပိုင်တဲ့ပုဂ္ဂိုလ်တန်စီးကမေးဒီညခံတယ်မဖြစ်ရင်ရှင်းအောင်လာပြီးတော့မေးပေါ့နော်မှန်ပါရဲ့ဒီတော့မှန်ရင်ယူရမယ်မှားရဲ့ဝန်ခံတရားရှိတဲ့ဘောဘာလို့အမှားတွေကိုမှားမှန်းပြရမယ်ဇွတ်လိပြီးလှုပ်ချင်တာတော့ဒါကျေးဇူးများကျေးဇူးမများတဲ့ပြအပြစ်တွေများမှန်နာရအောင်ဒါကြောင့်တရားစစ်တရားမှဆိုတာလွယ်တယ်မောင်းမိတဲ့သမဏမှာရှားကြီးမှရှားတရားစစ်တရားမှန်တို့ဘာတွေများလဲပေတုတရားအောင်များတက်အောင်ကားနဲ့မပြတ်သားတဲ့အလုပ်တွေနဲ့ဝိလေကြောင်ပန်းဒါတွေအဟုတ်မှပြီးတော့ကိုယ်ကလည်းညံမပြီးတော့ဒီလိုပလီခြင်းနဲ့ပလီလာတဲ့အလုပ်တွေအဟုတ်မှပြီးယူကျင့်ကြပွားများအားထုတ်အလုပ်လုပ်တော့ရသလားဆိုရလည်းမရတရားမဟုတ်သေးဘူးကွာနော်မှန်ပါရဲ့ဆရာဒါကြောင့်ပညာရှိတွေအမတန်များကြတဲ့ခုကြီးပါတခြားမြို့ရွာစားလို့ချင်းတို့ဗမာနိုင်ငံမှာပခုတ်ကူကပိုးပြီးတော့များတယ်ပညာရှိဟုတ်ကလားမှန်ပါရဲ့ဆရာသိကနိုင်တယ်မေးမြန်းနိုင်တယ်စုံစမ်းနိုင်တယ်ထောက်လန်းနိုင်အချိန်ကြီးဒါပြီးလို့
အရှိတိုက်လဲတဲ့အနောက်တိုက်တကယ်ပရိယတ်ဒီသာသနာကြီးထွန်းနေတဲ့မြို့ကြီးသိရတဲ့ပို့ပြီးတော့ခုတန်းပူမြင့်ပါကြောင်လို့ပါဠိတက္ကသိုလ်ကြီးတွေဖွင့်လို့ဓမ္မစရိယတန်းကြီးတွေအောင်လို့ဣတိကဘွဲတွေယူတဲ့ပုဂ္ဂိုလ်တွေအလော့လော်များနေခုပြီနော်မှန်ပါတယ်ဗျာဒါကြောင့်ပညာရှိတွေတောက်လဲအောင်များနေတဲ့မြို့ကြီးမှာအချင်းချင်းမဖြစ်ကြပါဘူးနဲ့ကိုမပိုင်ပိုင်တဲ့ပညာရှိခံခိကမေးများပေါ့တုံစမ်းထောက်လန်းမှန်နာရပါလိမ့်မှန်နာရမှာအကျိုးများအကျိုးရှိဟုတ်လားမှန်ပါတယ်ဆရာဒါကြောင့်အာဇဝသမကသီလကိုထောက်ကြည့်နေတဲ့ပုဂ္ဂိုလ်များစေရနာညှိုးတော်စေရနာကွက်တော်စေရနာပြက်တော်ဖြစ်စည်းတဲ့အနေအချင်းပြောနေတာမဟုတ်ပါဘူးတဲ့ပေးနေတာနော်မှန်ပါတယ်ဒီတော့တရားပြောတဲ့အိဗယ်တွေပေးချစဉ်းစားကြည့်ပေးကြရအခုနအာဇဝသမကသီလစောက်ကြည့်တဲ့ပုဂ္ဂိုလ်များရည်ရွယ်ချက်တော့တို့ရှေ့လက်ချက်တည်းကတော်ကြာပါပြီမိမိနဲ့ရင်းနှီးလာလို့ရှိရင်အာဇဝသမကသီလစောက်ကြည့်တဲ့ဥပုံတွေကြတွေ့မကြမ်းကြတွေ့တယ်ပါသီလရတာရပါဒါဒီရဆောက်ပြဘယ်နှပါတော့ငါ7ပါးလား10ပါးလားလူတို့ဆောက်ပြီးကောင်းသီလမေးအာဇဝဓမ္မကသီလဆောက်ပြီးပြောတယ်ရင်းနှီးတဲ့လူကြတော့အာဇဝဓမ္မကသီလဆောက်ပြီးလို့ဖြစ်တာပေါ့ဘူးမရဘူးရလုံးကျူးဘယ်နဲ့မရမှာတော့ခုတောင်းလို့ပေးလိုက်ပေါ့ရလာရဲ့ပေါ့ဒီလေပါဇက်ကတောင်းပါဇက်ကပေးဒါရတဲ့မှတ်နာပေါ့ဒါပေမဲ့ဒီသီလမျိုးဆိုတာဒီလိုပုဂ္ဂိုလ်မျိုးတွေတောင်းယူလို့ရကောင်းတာမဟုတ်ပြီးကောင်းတာလည်းမဟုတ်ခါယူဆောက်ပြီးကြတော့လေခါယူဆောက်ပြီးကောင်းလည်းပြီးတာလည်းမဟုတ်အကျိုးကြောင့်ဝေဖန်ပြောလက်ကမခံနိုင်တော့ညဉ့်ညစ်ကလေးပေါ်တယ်တယောက်နဲ့တယောက်ဒါပြီးတဲ့မိတ်ဆွေရင်းဆိုတော့ချစ်ချင်းမြတ်တာအရင်ထားပြီးတော့တောင်းတော့မှပြောရစိတ်မရှိနဲ့ကျမ်းဂန်ကဒီလိုပြထားတာဒီသီလမျိုးဆိုတာခါယူဆောက်ပြီးမှရတာမဟုတ်အလိုလိုလားတည်တဲ့သီလဘယ်ပုဂ္ဂိုလ်မျိုးလားတည်တာအရိယာများကိုကျင့်တရားခေါ်တယ်တရားရှင်းပေးရရံပြေမှန်ပြေပေါ့ကွာနော်မှန်ပါတယ်ဗျာအေးဒါရှိရှိတဲ့ဒီလိုပဲတယောက်နဲ့တယောက်ဖေးကမကနဲ့သူများပြောတဲ့ဆိုတဲ့ဘူးပါတယ်အခုသင်္นานရောက်တော့သင်္นานအပတ်စဉ်ဆိုသူတို့ပဲပထမသင်္นานပတ်ကစပြီးတော့၎င်းမဲ့ခြင်းပြေကို7ပါးဝင်လာပြီဆိုမှဖြင့်ပညာမဲ့ခြင်းလိပ်ပါလဲအောင်ပြသီလမဲ့ခြင်းအလဲ3လုံးသမ္မာဝါစာသမ္မာကမ္မနာသမ္မာအာယူဝဆိုတဲ့3လုံးပေါင်းတော့သီလ3လုံးရဒီသီလဘာသီလတော့အရိယာသီလမဲ့သီလအာရိဇမစရိကသီလအာယူဝธรรมကသီလနာမည်ကြီးအများကြီးနော်မှန်ပါရဲ့ဆရာအဲ့လိုဖြစ်နေတော့ဒီသီလကမှမဲ့သီလအရိယာသီလအာရိဇမစရိကသီလအာယူဝธรรมကသီလလို့ပါနေတော့ထိုအာယူဝธรรมကသီလရဲ့အခန်းလေးမှာရှင်းမပေးလို့ရှိရင်အဲ့ဒါမြုံတုတ်သွားတယ်နဲ့တူနော်မှန်ပါရဲ့ဆရာလက်ဦးကြီးအုပ်ပြီးတော့မြုံတုတ်သွားတဲ့တချို့တော့ဘာလို့လို့အများမကြိုက်တာငါပြောပါဦးလေအများမုန်းသွားရောဒီလိုမလုပ်ကောင်းဘူးနော်မှန်ပါရဲ့ဗျာဒီလိုမလုပ်ပါဘူးတဲ့တရားတော်ဆိုတာတို့ဘုရားကိုယ်တော်များကြီးလောကပွင့်တော်မူခြင်းခါတော့ဘလူးနဲ့တက်လေဘလူးအောင်ကြက်ပြီးရှားမရရှိရလားရှိရအောင်ဘုရားတော်တည်းရှိတယ်ဟုတ်ကလားမှန်ပါရဲ့ဗျာကျန်တဲ့လူတွေကအန္တဘုဒ္ဓရှင်တွေဆိုတော့ရန်သူကြီးပဲဒါပြီးတဲ့ငါဒီတရားငါမြင်တဲ့တရားကြီးချဟောလိုက်လောကကြီးတစ်ခုလုံးငါမုန်းသွားလိမ့်မယ်လူလောကနတ်လောကဗြဟ္မလောကအန္တလောကကြီးတစ်ခုလုံးငါမုန်းနေမယ်လို့ခရမ်းဆောင်ရလားမဆောင်ပါဘူးကြာအေးအဲ့ဒါကရုဏာတပြတ်တန်းနဲ့ခေါ်တယ်မာကရုဏာတလို့ဒါလူရင်းမှာပဲလို့ဒီတော့အမှန်ကန်သိစေခြင်းနဲ့ဆန္ဒရုပ်တရားဖြင့်ငါပြမရဘူးတောင်တကားကြတော့ရမယ်ဆိုတဲ့အနေအားဖြင့်တို့မြတ်စွာဘုရားကိုရောမြတ်မုန်းတာချစ်တာပဓာနာမထားဘူးမှန်တာကိုကြည့်ကြအောင်ပြပြီးတော့သတ္တဝါများတဲမသွားလို့ကွာနော်မှန်ပါရဲ့ဗျာဒီကူလည်းဒီသဘောလိုပဲထားမြတ်စွာဘုရားကိုရောမြတ်ကြီးပြတော်မူတဲ့နေပြီးအတိုင်းလိုက်ရမယ်လို့တရားနဲ့ပတ်သက်လို့ရှိရင်အာရီလေးပါမလိုက်စားကောင်းမမာနာပြောကောင်းမမာနာဟောမယ်မမာနာပြောမယ်ဆိုဓမ္မကံအဓမ္မကံလို့ဓမ္မကံဓမ္မကံနာလို့မဟုတ်တာအဟုတ်လို့ဟုတ်တာမဟုတ်လို့အဲ့ဒါအာရီလေးပါလိုက်စားပြီးဟောပြီးပြောပြီးတော့အင်နာကြောက်ကြကောင်းအမနာဆိုးရတယ်ဆိုတာမှတ်ဒါတရားဟောတယ်တရားပြောတယ်တရားပြတယ်ဆိုတော့လွယ်တယ်မောင်းတယ်စေတနာလေးနည်းနည်းတိမ့်သွားရင်တည်းအဲ့ဒါအဝိဇ္ဇိသေးချာကြည့်တာတစ်ခေါက်တည်းမကောင်းနှစ်ခေါက်သုံးခေါက်သွားတယ်နော်မှန်ပါရဲ့ဗျာဒါတို့ကတ္တဗမြတ်စွာဘုရားကိုရမလက်ထက်တော့ကပိလယဟန်ဆိုတာဒီတိုင်းဝိထုတဝိဇ္ဇိပြနှစ်ဝိဇ္ဇိမရှိပါဘူးလူမိုက်တွေပြောတယ်မို့လားပြောပါရဲ့ဗျာမင်းလှုပ်ရတာလှုပ်ရတာပေါ့ကွာခကြီးစိုက်လို့ဒါလောက်ပြင်းမာတဲ့အပြင်မျိုးတော့ကြတဝိဇ္ဇိပေါ့ကွာတဝိဇ္ဇိပြနှစ်ဝိဇ္ဇိမရှိဘူးလူမိုက်ကကျင်းလားကျင်းပါရဲ့ဗျာလူမသိလို့တဝိဇ္ဇိပြနှစ်ဝိဇ္ဇိကိုရှိနော်မှန်ပါရဲ့ဗျာနှခါပြန်ကြသမဏကြောက်ကြကောင်းတဲ့အပြင်များဒါကပိလယဟန်မြတ်စွာဘုရားကိုရောမြတ်
သာသနာတော်မှာဝင်ပြီးတော့ထားပြီးတော့ပရိယတ်တရားတော်တော်ကျွမ်းကျင်တော့တကယ်ပိဋကပါရဂူဆိုတော့အားလုံးတော့သင်္ဃာတော်များသူ့ကြောက်ရတယ်သူ့လောက်ပိဋကစွမ်းရည်ကမရှိတော့သူ၆တိုင်းကြောက်ကြသူ၆တိုင်းကြောက်ကြသူတို့ဖြစ်သူများကဟောတာကဓမ္မခံကျမ်းဂန်ဒီလိုဆိုထားပါဠိဒီလိုတွေ့ထားဒါဓမ္မခံအစ်စ်ပဲဒီလိုယူဆမှာသူကမဟုတ်ဘူးဆောက်ထားလိုက်တယ်သူများဓမ္မခံဆိုဟုတ်ဘူးဒါအဓမ္မခံဒါဓမ္မခံအစ်စ်မဟုတ်ဒါအဓမ္မခံခေါ်တယ်သူကတကြွတဲ့ပုဂ္ဂိုလ်ဆိုတော့ဟိုလက်ဒီပတ်ချင်းချောက်လို့ပါဠိဘာသာတွေဒိုးတဲ့ရွတ်လိုက်တော့တစ်ခါတည်းလန့်တော့ဟုတ်ပါဟုတ်လားမှန်ပါရဲ့ဓမ္မခံအဓမ္မခံပြောင်းဟောတယ်ဒါအဓမ္မခံမှာလို့တစ်ဖက်သောပုဂ္ဂိုလ်ကသူပြောကြတာဘုဟုဒါဓမ္မခံအစစ်သူကအဓမ္မခံကိုဓမ္မခံပြောင်းလုပ်ပြတယ်သာတတကူကနော်မှန်ပါရဲ့ဆရာအဲဒီလိုသာသနာကြီးမှာ6ချားနေလိုက်တာတော်တော်ကြီးကိုပဲခရီးကြတယ်ဆိုတော့သူများဓမ္မခံဆိုရင်သူကအဓမ္မခံသူများအဓမ္မခံဆိုသူကဓမ္မခံဒါနဲ့ပတ်သက်လို့ငါသင်္နာဖွင့်စား3နှစ်လောက်ရတော့ကြားပြီးဆရာတယောက်ပညာရှိသူတော်ကောင်းတဲ့သူကပြောတာဆိုတာနဲ့ဝိပဿနာတွေရွာတွေရုပ်တဏ္ဍနာခန္ဓာတွေကြားတော့သူကလည်းသူ့ကိုသူလူသားကြီးမှားပြီးတော့တော်တော်လေးကြွားသွားနေတာပေါ့ဒါလည်းဒီဝိပဿနာအကြောင်းတွေဘာတွေနဲ့ပတ်သက်ပြီးတော့ပြောကြဆိုကြတော့လူငယ်လူရွယ်တွေပြောတော့သူကပါပြောတယ်ဟေးသူများကဝိပဿနာကိုခဏနဲ့ရတယ်လို့ဟောငါမရတဲ့ကနေပြောပြီသူများကဝိပဿနာကိုခဏနဲ့မရနိုင်ဘူးပြောရင်ငါရတဲ့ဘက်ကနေပြောပြီအောင်မယ်အားလားလူနော်မှန်ပါတယ်ဆရာအဲ့ဒါကိုပြောတဲ့ဗျာကိုနားမယ်ကြောက်ဘာပြောမှမသိဘယ်ရောက်မှမသိခင်ဗျာပြောတာပဲအဲ့ဒီကပိလရိုင်းလည်းထိုးတူပါပဲသူများမှန်တယ်ဆိုသူကအမှားသူများမှားတယ်ဆိုသူကအမှားဒါဓမ္မကံကိုအဓမ္မကံပြောင်းလုပ်တယ်အဓမ္မကံဓမ္မကံပြောင်းလုပ်တယ်သာသနာတော်ကြီးဆောက်ချနေလိုက်တာတော်တော်ကြီးကြာနောက်တော့အသက်တိုင်းနေပြီးတော့ပြေးသွားတော့အဲ့ဒီမဟုတ်မှဖောက်ပြန်တဲ့ဟောမှုပြောမှုတွေပြမှုသားမှုတွေကြောင့်ဘယ်သွားလဲဆိုတော့ဝီစီတုတ်တီသွားတယ်ရှေ့ဆက်ကြအောင်ရှိနော်မှန်ပါလေဆရာအဲဒီနောက်ချက်လေးတွေနဲကပိလရာပြည်ပြီးချမ်းပဲကြတော့ဝီကြီးဆင်းသွားဝီကြီးကြတော့ဝီကြီးရဲ့တဲ့တိုင်းနေပြီးတော့ဝီကြီးကကုန်းတော့ပြန်ပြီးတက်လာတော့ဟောဒီနေ့တည်းမှာသူ့အစင်းရှိတဲ့ငချင်းကြီးလာဖြစ်ချာအဲ့ဒါရှိအစင်းရှိတာတရားဟုတ်ပါဘူးဒီတကကိုသင်အားလက်ကျက်ပို့ချပေးဘူးတဲ့ကုသိုလ်ဒူးတဲ့အမနာလှမြေထဲမှာပိုက်ကုန်နေတဲ့ငါးဖိုင်းတဲ့ပိုက်ထဲလာပြီးတော့အမနာလှတာနဲ့ဝမ်းမတတာနဲ့တို့ဘုရင်မင်းများဆက်မဲ့ဆိုတော့သူအစင်းရှိတဲ့ငချင်းကြီးလေဝင်နဲ့အထက်ပြီးတော့အပေါ်ကနဲ့ဖုံးတာအဲ့ဒီငချင်းကြီးကပါးစပ်ဟလိုက်ရင်အသက်ရှူလိုက်လေဘောလူတွေမရင်းနိုင်လေဘောလူမပြောနဲ့ကမ်းပေါ်လူတွေမရင်းနိုင်ဘာပြုတဲ့အမတန်မကောင်းတဲ့အနန္တိထွက်လာပုတ်တော်နန်းတယ်တဲ့အဲ့ဒါကံကျွန်းဝီစီခံပြီးဒါအကျွန်းကြံလေးခေါ်အငွေ့သက်ကလေးခေါ်ကံကျွန်းတော့သေးကြပြီတပည့်တော်ပုဂ္ဂိုလ်သူ့ဘက်ကထွက်လာတဲ့အနမခံနိုင်ပုတ်တော်နန်းလို့အစင်းကတော့လှရတဲ့ရွှေစင်းဟုတ်ကနော်မှန်ပါရဲ့ဗျာအဲ့ဒါနဲ့ဒီဘောတန်ဃာကြီးများကဟာမကြီးရအစင်းနန်းလှတယ်ကွာပါးစပ်ဟလိုက်တဲ့ကအနမခံနိုင်သိပုတ်တာပဲသိဆိုးရတာပဲအများကညှိယူတဲ့အပန်တွေသူကကြတော့ရုပ်တရားပြည့်ဝင်းနဲ့ပဲလက်ပြစ်ကြငါကံဆိုးလေခြင်းအစင်းယူပကားတော့ရွှေစင်းဒါပေမဲ့ငါခံတယ်ဖွင့်လိုက်တိုင်းလူတူလေးပါငါအနာမခံနိုင်အောင်ဆိုးရတဲ့ငါအမတန်ဆိုးရတဲ့အကျိုးတရားတွေပေးနေပါလားဆိုတော့ဝင်းနဲ့ပဲလက်ဖြစ်မကျင်းကြီးကဝမ်းနဲ့ပဲလက်ဖြစ်လို့ထပြီးတော့နှလုံးမသာတဲ့ဒေါသအစိမ်းနဲ့ခုံလိုက်တာခေါင်းနဲ့အပေါ်ကဖိထားတဲ့ကတ်ကောင်းတဲ့သွားတိုက်ချက်ချင်းစုစိတ်ကြအဝီစီတစ်ခေါက်ပြန်ရှာတယ်ပထမခံလာတာတူကြီးမဟုတ်လားမှန်ပါရဲ့ဆရာနောက်တစ်ခါပြန်ကြတာတူကြီးမဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါလူမိုက်တွေနားလို့ကျင်းတာ
Duzi di Nuzin Zivaga, Logaluba was a Legazora, Nuzi was eating, no? Mamma is You know, the Ajuatamaga Villa, Ajudu go say you let you rock. Ajuatamaga Villa, I can't out with your Ajuatamaga Villa, a baby, and Dalevazi. Taja Namawaza Namakamana Nama Ajua. He don't know Bolos in Villa Dologa, Villa Babila, Medilla call. Aria Villa call, Aria Masiliga Villa call. Ajuatamaga Villa call, Linu, no? Mamma is Every Linu, Villa, and the when they need the child about Namawaza. Would you do the liver something I have Namatamana, Kadi, Doma something as Konabambula? Konabama. Siloma, Aunadi, Message without me take around the Teledo. Every Konabana, no longer of them a Muiro Babu, Termola. Mamma is Message without me take around the Maria. He Konabana, no longer of them a Muiro about, of them Mujima. Joujimba, Hola. Mamma is Hey, Kayan Doma, Pina of the Dabina Zako, Pina Ayati Masure Alobi, Buddha was a lady of the Muda, the Bibuna was at Go Sorai. Roda was at Luaza to General Zagabio to them. Namba Balaba was at Nedra in the Pingino Zagabio to them, Mene, Pune, Pila, Zagabio to them, I think they were. Unicorn Konama Saulido, you Konama, Bizra Mesura, Kuni, Aria Villa do Yali de He. Najanel and the Yadi. Boyle Yadi, Yadale Sadi, Wajan and Dua, Lajana, Lokina, Loa, Kayana Kaya, you can about low Bidwara, and Yadi and the Aito de Sure. A do and a do a bido. Mimi Saudi Naja Sure. Ship Baru, Trevaru. The get Tambusi, a money Villa, you appear to you, Ajua Tamaka Villa, no cocoa bound like Saudi Media, no? Mamma is Now they are the Ramola. A yen and Yaji Sergeant to the Converum Dulawa. You are A yen and there, another Gigan there. A yen they are in as the Columbia to the Division. Then the Lady long, Yale Aria Villa, the Ajare, Ogombo. Era I say, Yara Dulu, no. Mamma is You have the Jaji. They said you were without me, they come up the Maria. Kaiga Doma was he can leave us with it. Konabado, Madonna of the Museum, Mamuero, Babu. You look how we saw the dwell. Now, are you at Tamagabila, Kausadi, the Bogu and Diwali? Ola Bola, Mesa Ziwon, without me, they come around the Maria. Mesa Ziwon, are you as they do? Never a John City TV. Kaiga Doma was he can leave us to the Tuesday Konabane. At the museum, shouting out the door. Make a bodo, a Jimia good, the Maria, you don't how you are, Marijano, no? Mamma is Would you leave a God is at Doma, part of Konama, the Konama and the hero of the Muro of Autia, Tulola. Mamma is Easy, Jaji. Ayaki Karusabi. Karusabi, the brother. I saw what you are doing, calling Mammy Villa. Maria is Panadi Bada, Blue, the Bada, should have not in Duela. Do out Do years banning the Dura, you have done Duela. Do out Mammy Villa. Maria Do years Vania Belu. And they are Bobo. Do years Vania Banero, Dura, you have Vania Banero. So the Baba thought that Oh, rather, do years Vanilla. Mamma is So the name of the Bobo, Dole, no? Mamma is The Banadi Badamola. Mamma is Of the Mugela. Mahoba out Of Yoba and the Yabu. You see how you sound now, your words out, no? Mamma is And a Duja Banadi Badako. You are your Bandy Yola. You have been the Muya. Eh, holy. Like you with all. Don't like me the boat to our one, no? Mamma is I never been out there better, Hola. Mamma is You have not a duela. Do out You are doing everything. Of them moving a young sea dog. Of them we will, no? Mamma is But they are mother.
ဒါတူရဲ့ခွေးလေးတရားဆိုတော့လင်းပြီးတော့အာဇီဝသမကပြီးတော့ဝင်လာပြီဘယ်ပြီးတော့ဝင်လာပြီဒါမှနားလို့ဒါကအာဇီဝသမကပြီးတော့ဆောက်ပြီးလိုက်ပါဠိဘာသာဝိရတိကတော့မမာကြီးအစဉ်တိုင်းကြောက်ဆူလာဘုံကြောက်ဆူလာခေါ်မှလည်းပြီးတော့နောက်ဆိုကြမိသားစုဝိရတိကတော့မမာကြီးရာဟာဘာမှဒီတော့ဘုရားကြီးဝရမ်းဒီကမှာဗမာရီယံဒီတော့ကိုဗမာလူကြတဲ့တော့ဘာလို့စာရကဘုမဝကြီးကလေးပါကိုဒီတဲ့ကောတော့ပေါင်းလို့အကျိုးမူကြီးမှာကျော်ပြမိုင်းကိုရဒီလိုမဟုတ်ဘာသာရေးဘာသာဒူရာကြီးကိုမဘောက်ဆောက်သွားတယ်ကိုနော်ဘာဘာရေးကြဒီတော့ဒီလိုကြတောင်းကြည့်နေအာဇီဝနီဒူဟဲ့ဒီလိုကြီးအဒီလိုဒီအာဇီဝသမဂတိလာဆောက်ပြီးတော့ဒီလိုမဟုတ်မိစ္ဆာဇီဝဝေရမိတိကောဏသမารိယာပြီးဟောအောက်ကကိုယ်ရလက်မှထိုးထားအာဇီဝဟေတုမြတ်ဒီဖြစ်အသက်မွေးခြင်းနဲ့အကြောင်းရင်းရှိတဲ့အနေအားဖြင့်အမှန်လို့ရှင်းပြောရင်အသက်မွေးမှုအတွက်တော့တကယ်တော့ဆောင်ကြမှာဗျာအသက်မွေးမှုအတွက်ကတော့မလုံတော့ပါဘူးဒီလိုမဟုတ်လားမှန်ပါရဲ့ဆရာအသက်မွေးဖို့မဟုတ်တဲ့ဒုရဲ့အနေအားဖြင့်တော့လုံမယ်ဆိုတဲ့အတိတ်ကပေါ်နေလားပေါ်လာပါဘူးအဲ့ဒီတစွန်းထွက်နေတဲ့အတွက်ဒါခံယူဆောက်ပြီးလို့ဖြစ်ကောင်းတဲ့သီလမဟုတ်ဘူးတဲ့ခံယူဆောက်ပြီးလို့တမဟာနာဝိရဒိအနေအားဖြင့်ခံယူဆောက်ပြီးလို့ရဆိုတဲ့သီလကနှစ်စွန်းလုံးလုံရတယ်နော်မှန်ပါရဲ့ဆရာဒါကြောင့်တို့လူသားများဘုရားကိုယ်တော်ပေးထားတာ9ပါး7ပါး10ပါးဟုတ်လားမှန်ပါရဲ့ဆရာခံယူဆောက်ပြီးကြပါရှင်းလုံးကြပါတဲ့လူများဆောက်ပြရတဲ့ဂါထာသီလခေါ်9ပါးရဲ့7ပါးရဲ့10ပါးရဲ့3မျိုး3စားပေးထားတယ်မတတ်နိုင်အနည်းဆုံး9ပါးဆောက်ပြီးပါတဲ့ဒါနဲ့တတ်နိုင်လို့ရှိရင်7ပါးဆောက်ပြီးကြပါတဲ့ဒါတဲ့ပို့ပြီးတော့ကြိုးစားနိုင်10ပါးဆောက်ပြီးကြပါတဲ့ဟုတ်မဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါကွာ3မျိုး3စားပေးထားတာတောင်ပဲအဲ့ဒါကြီးကြော်သွားပြီးတော့လောဘတကြီးဆိုသူကိုကြွကြော်မြင်လိုက်တာလေအာဇီဝသမကသီလအရိယာဆောက်ပြီးတဲ့သီလမှာငါဆောက်ပြီးခြင်းနဲ့ဘာဖြစ်လို့တော့အရိယာဆောက်ပြီးတဲ့အရိယာသီလကြီးတဲ့ဆောက်ပြီးရလေသေးအမြတ်ကလည်းကြီးသေးနေခြင်းနဲ့နေစားခြင်းနဲ့စားသွားခြင်းနဲ့သွားပြောခြင်းနဲ့ပြောလှုပ်ခြင်းနဲ့လှုပ်အရာထက်လူနဲ့ပါအတူဟုတ်လားမှန်ပါရဲ့ဆရာသက်တာခြောင်ကြည့်မှုလည်းရသေးတယ်ဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါအရင်နဲ့အညာကြီးစားခြင်းနဲ့လူလူရဲ့လို့ပါအတူအဲ့ဒါဘုရားကိုယ်တော်ပေးတာ9ပါး7ပါး10ပါးကြိုက်တာဆောက်ပြီးပေါ့အမွှန်းနေပြီးလိုက်ဒါကြောင့်ဝိသကအနာရဝေစရှိတဲ့ဘုရားလက်ထက်တော်ကသောတာပတ္တိမညာရတဲ့အရိယပုဂ္ဂိုလ်ကြီးများရှင်မကြီးဒီနေ့ဥပုံတွေဥပောဒရာဒေဝတာဥပုံတွေဥပုသ်ဆောင်အောင်ပွားကြစို့အရိယာတွေအဖော်ပေါင်းနဲ့ထွဲကြဒါဝိထိမှာလူဦးရေ9ကလေးရှိတဲ့9ရိယအရိယာတွေအစ်စ်တွေနော်မှန်ပါတယ်ဆရာသောတာပန်တဂရပုဂ္ဂိုလ်ဥပုသ်ဆောင်ထွဲကြဗာတိယဆောက်ပြီးတော့7ပါး10ပါးနော်မှန်ပါတယ်ဆရာကြည်7ပါး10ပါးအမောနေပြီလားဒါပဲဆောက်ပြီးကြအခုလူတွေဆောက်ပြီးတဲ့ပြီလားတဲ့ဘာသူဒါပဲဆောက်ပြီးကြကျန်ကလည်းပြကြည့်ရပါဒီလိုက်ရှိတယ်အခုတော့ဒီလူကြီးတွေကဝိသကအနာရဘိန်ဆိုတဲ့အရိယာပုဂ္ဂိုလ်တွေပို့ပြီးတော့ကြွက်ကြော်မြာရအောင်နော်မှန်ပါရဲ့ဆရာဒါကြောင့်ဥပုံတွေဆောက်ပြီးတယ်ဆိုရင်ပဲဒါဖြစ်လာတဲ့အာဇီဝဓမ္မကပြီလားဆောက်ပြီးတဲ့ပုဂ္ဂိုလ်ကတော်တော်များအလေးထားလဲတော်တော်ရှိဘာဖြစ်လို့လဲဆိုတော့ခုနပြောလဲတက်လက်တက်တာတယ်မြတ်လက်မြတ်တယ်အတိတ်ကနော်မှန်ပါရဲ့ဆရာဒါပြီးတော့သူတို့ဆောက်ပြီးနေတာဒီပြီလားခိုင်ခြင်းခါတဲ့ကလုံးဝမရဘူးဆိုတာနားလဲရှာဘူးဟုတ်လားမှန်ပါရဲ့ဆရာနားလဲရှာဘူးခိုင်ခြင်းခါတဲ့ကမရပါဘူးဘာဖြစ်လို့လဲခံယူကောင်းတဲ့သီလမှာမဟုတ်ခဲ့တဲ့ဘာဖြစ်လို့ခံယူကောင်းတဲ့သီလမဟုတ်နှစ်ဖက်ဆုံးလုံးတဲ့သီလမဟုတ်ပါဘူးတဲ့ဒုစက်ကဒုတာယူအောင်နော်မှန်ပါရဲ့ဒုတာယူကအတွက်သားပါသွားတဲ့သီလတဲ့ဒါကြောင့်ခံယူကောင်းတဲ့သီလမဟုတ်ခံယူတော့လည်းမရခံလည်းမခံကောင်းဟုတ်လားမှန်ပါရဲ့ဆရာကြည့်ဘုရားကပေးထားတာအယုတ်ဆုံးဆိုတဲ့9ပါးသီလအစနှစ်ဖက်ဆုံးလုံးကခံယူကောင်းတဲ့သီလကသူတို့လားကိုနော်မှန်ပါရဲ့ဆရာ7ပါးသီလခံရင်နှစ်ပယ်ဆုံးလုံလားဒုရဒုရယူအောင်နှစ်မျိုးလုံးပါ10ပါးသီလဒုရဒုရယူအောင်နှစ်မျိုးလုံးလုံဟောခံရင်ကောင်းတဲ့သီလများသိက္ခာပဒံလို့သိက္ခာကိုတတ်ပြီးတော့တမာရိယာမိတဲ့ဆောက်သီလတဲ့သီလမှန်တမာရဏဝိရတိအနေအချင်းသီလတွေဒုရဒုရယူအနေအချင်းအစွန်းတစ်ပယ်လုံးလုံးသွားကြတယ်
ဒါမှခံယူကောင်းတဲ့သီလခေါ်တယ်ခံလို့လည်းရတယ်ဆောက်ပြီးလို့လည်းဖြစ်တယ်အခုအာယုဝဓမ္မကသီလဆိုတာဒီလိုမှပုတ်ခဲ့ပဲဒုရာဇီဝအနေမလောက်တာအာယုကအသက်မွေးမှုအတွက်သာရှောင်သွားတာဒုရဲ့အနေအသက်မွေးမှုမဟုတ်တဲ့ကိစ္စတွေကြတော့ဒီခုနှစ်ပါးကိုလှုပ်ရှင်လှုပ်အောင်မယ်ဆိုတော့အစွန်းကြီးကထွက်တစ်ဖက်စွန်းထွက်တဲ့အတွက်ခံယူလည်းမရကောင်းခံလည်းမခံကောင်းခံယူကောင်းတဲ့သီလလည်းမဟုတ်ပါဘူးနော်မှန်ပါရဲ့ဆရာဒါဒီသီလဘယ်နဲ့သီလတော့ဒါအရိယာသီလကောဘယ်လိုအရိယာသီလတော့မဲ့ညာရာဇဲခဏမဲ့ညာရာဇဲခဏမဲ့ညာကြီးရှေ့ဖို့မှာထိုမဲ့ညာရတဲ့ပုဂ္ဂိုလ်အလိုလိုလာပြီးကြည်တဲ့သီလပါတဲ့မခါရပါဘူးနော်မှန်ပါရဲ့ဆရာအလိုလိုလာကြည်တဲ့သီလပါတဲ့ဒါကြောင့်ဒီသီလဘာသီလခေါ်လဲမဲ့သီလလည်းခေါ်ရဲ့အရိယာသီလလည်းခေါ်ရဲ့အာယုဝဓမ္မကသီလလည်းခေါ်ရဲ့အာတိဇမစရိကသီလလည်းခေါ်ရဲ့အာတိဇမစရိကဆိုတာတခြားမဟုတ်အာရိယအစဇမစရိကမဲ့ညာကြီးအစအလိုလိုရတဲ့သီလဒါမဲ့ရတဲ့ပုဂ္ဂိုလ်များကိုချင်းအနေအချင်းအလိုလိုလားတည်တယ်ခေါ်နော်မှန်ပါရဲ့ဆရာဒီကားလေးကနည်းနည်းရှုပ်တယ်နော်နည်းနည်းလေးလည်းများတယ်နည်းနည်းလေးရှုပ်တယ်နည်းနည်းလေးခက်တယ်ဒါရဲ့တို့အာယုဝဓမ္မကသီလဆောက်တည်တဲ့လူတွေကြကြပြီးစဉ်းစားပြီးမှတ်သားမှနမူနာလေးတစ်ခုပြောမယ်အာယုဝဓမ္မကသီလဆောက်တည်တဲ့လူတွေဘယ်နဲ့တူလဲဆိုတော့ဘာနဲ့တူလဲဆိုတော့တို့ဘုရားလက်ထက်ကဘုရားတိုင်းတွေသိပေါ်တာဘုရားတော်မဟုတ်ဘုရားသူဖေတော်တွေသိပေါ်တာဘုရားပွင့်ကဘုရားလို့မဂ္ဂရိကောလာပူရဏကသဘာအစိုက်တဲ့သာသနာတော်မှာအပဖြစ်ကြတဲ့အညတရဒိဋ္ဌိအစိုက်တဲ့ပုဂ္ဂိုလ်တွေကိုယ့်ကိုဘုရားဝန်ခံတဲ့တိုင်းတွေအများကြီးနော်မှန်ပါရဲ့ဆရာသူတို့လည်းနာမည်ကတော်တော်ကြီးတယ်ဘုရားပွင့်ကလည်းဘုရားလုံတယ်ဆိုတော့သူတို့လည်းအပိုက်အောင်နဲ့အချွေရန်ပင်ပင်တဲ့ကိုယ်ဝယ်ရှိကမယ်တရားဓမ္မတွေတော်များဘိုင်းကလည်းအသေးသေးလို့အဲ့ဒီတဲ့ဒီကနာဂိုင်းဆိုတာဒီကနာတေကရုံးတွေကဘယ်နဲ့တော့သူတို့ဒီလာဆောက်ပြီးတာတစ်မျိုးဒီနေ့ဥပုံတွေဥပုသ်တွေဆောက်ပြီးအောင်သွားတော့ဟိုကြပါလို့တော့ဟာတကဒီနေ့ဒီလာဆောက်ပြီးလို့လားမမဒီလာဆောက်ပြီးလို့ဘယ်နှပါတော့တပါးရင်တပါးနှစ်ပါးရင်နှစ်ပါးနိုင်ကြလို့ပါနော်မှန်ပါတယ်ဆရာဆောက်ပြီးရမယ်ဘယ်လိုတော့ကာလပရိယန္တာဌာနပရိယန္တာမျိုးမျိုးစားရှိတယ်သူတို့ဝါဒနဲ့သူတို့ဟောတာကာလပရိယန္တာဆိုတာအချိန်အားရပိုင်းခြားသတ်မှတ်ထားတာဌာနပရိယန္တာဆိုတာနေရာဌာနအားရပိုင်းခြားမှတ်သားတာဘယ်လိုတော့အထိပ္ပယ်အားရတော့ကာလပရိယန္တာဗျအချိန်ပြည့်မှတ်လို့ယူရဲ့ဒီလားယူဘယ်လိုတော့တပည့်တော်အရှင်ဗျာဒီနေ့ဖို့မှာဖြင့်နေ့မွန်းတဲ့ဒီဘက်ပိုင်းမှာသူတော်ဘာအသက်လည်းမတတ်ပါဘူးဒီမြောက်ကလည်းမခိုးပါဘူးဒီလိုကနော်မှန်ပါတယ်ဆရာနေမွန်းတဲ့ဒီဘက်အပိုင်းနန္တဲ့ပိုင်းဟုတ်လားမှန်ပါတယ်ဆရာဆောက်ပြီးပါဒါကာလပရိယန္တာတဲ့အချိန်နဲ့ပိုင်းခြားထားတာတဲ့ဒီလိုဆောက်ပြီးသွားခြင်းအခါတဲ့သူတိလာကမွန်းလို့တဲ့ဟိုဘက်ကျတော့ဆော်လာဦးမယ်ဆိုတော့ဒီကပေါ်မနေဘူးလားပေါ်လာပါရဲ့ဆရာအဲ့ဒါမိခန္ဓာသီလခေါ်တယ်ဒီသီလရအောင်လားရပါဘူးဗျာတော့မရဒီခန္ဓာလာဆောက်ပြီးတဲ့သီလခေါ်တစ်ဖက်စွန်းလွန်နေတယ်တဲ့သီလငါပြည့်စုံဘူးတဲ့သီလဆိုတာဥပဒရာဒိဝဒဆိုတာနေ့ဆိုတာတရားမဟုတ်24နာရီရှိတဲ့အင်္ဂလိပ်နာရီနဲ့ပေါင်းလို့ရှိရင်တစ်နေ့7နာရီည7နာရီ24နာရီ24နာရီပတ်လုံးလဲသွားမှာ24နာရီကြီးမှာဒါတစ်နေ့ခေါ်ပမာဏနာရီနဲ့ဆိုတော့တစ်နေ့နာရီပေါင်း30နေ့30ည30နာရီပေါင်း60နာရီပေါင်း60ကုံဆုံးမှာတစ်နေ့လုံးခေါ်နော်မှန်ပါတယ်ဆရာဒိဝဒနေ့ဆိုတာဒီလိုပဲဒီနေ့အာယုန်တက်ကစလက်ပြင်ကအာယုန်တဲ့အထိလုံသွားမှာမကျိုးပေါက်မပြောင်းမကြားမှာနော်မှန်ပါတယ်ဆရာဒါမှဒီသီလခေါ်ဘုရားသူတို့ကဒီလိုမဟုတ်ဘူးမွန်းတဲ့ဒီဘက်မနေ့ပိုင်းမှာမွန်းတဲ့အချိန်ကြီးဒီညကျတယ်မတတ်ပါဘူးဒီညဥစ္စာလည်းမခိုးပါဘူးဆိုတော့မွန်းတဲ့ဟိုဘက်ကျစိတ်တော်မယ်ဆိုတာတစ်ဖက်စွန်းထွက်ဟုတ်ဘူးလားဟုတ်ပါပါဆရာဒါကာလပရိယနာဌာနပရိယန္တာပရိယနာတတိတော်ဌာနပရိယနာနဲ့ဆောက်တည်လို့ဗျာဘယ်လိုတော့အရှင်ဘုရားရဲ့ကျောင်းပရဝုံအတွင်းမှာဖြင့်သူတို့ကအသက်လည်းမတတ်ပါဘူးဒီညဥစ္စာလည်းမခိုးပါဘူးဒီလိုမလားမှန်ပါတယ်ဆရာကျောင်းပရဝုံပြင်ဘက်ကျရင်နှံလာဦးမယ်ပေါ့ကွာမှန်ပါတယ်ဆရာဟုတ်ကလားမှန်ပါတယ်ဆရာဒီရရလာဆိုမရပါဘူးတဲ့ဟောက်ဒီကောင်းတဲ့ဒီလာလည်းမဟုတ်ပါဘူးတဲ့ဘာလို့လဲအစွမ်းမလုံဘူးတဲ့ကာလပရိယနာဌာနပရိယဒါဘယ်လိုလုပ်တာလို့ဆိုတော့ဒါဏိခန္ဓာတက်ကရုံးတွေလောက်တာတဲ့ဥပုပ်နော်မှန်ပါတယ်ဆရာအဲ့ဒါအစွန်းမလုံးတော့ဒီလာလည်းမဟုတ်ပါဘူးခံယူလည်းမရပါဘူးတဲ့သူအာဇဝဓမ္မကဒီလာပေးကြပြီးမိစ္ဆာရှင်ဝေရမိတိခါနာတမာရိယမိဆိုတော့ကာယကသုံးပါးဝစီကလေးပေါင်းတော့9ပါးအဲ့ဒီ9ပါးကိုအသက်မွေးမှုအတွက်တော့ပြမလုပ်ပါဘူးလို့ခံယူခြင်းခါတဲ့ပဋိညာဉ်ကပါပြီးသားအသက်မွေးမှုအတွက်တာသူမလုပ်တာအသက်မွေးမှုမဟုတ်တဲ့အတွက်ကြတော့သူလုံအောင်မယ်ဆိုတဲ့အစွန်းကထွက်
ဘယ်လိုမဟုတ်လား မှန်ပါရဲ့ဗျာ အဲ့ဒါကြောင့်ဒီသီလဟာသမာရဏဝိတ္တိခံယူဆောက်တည်လို့မဖြစ်ပါဘူးတဲ့ခံယူဆောက်တည်ကောင်းတဲ့သီလလည်းမဟုတ်ပါဘူးတဲ့နော် မှန်ပါရဲ့ဗျာ ခံယူဆောက်တည်သေးတဲ့ຢာကောင်းတဲ့သီလလည်းမဟုတ်ပြီးကောင်းတဲ့သီလလည်းမဟုတ်ပါဘူးဘာလို့သီလမပြီးကြလို့အစွန်းနှစ်ကမလုံလို့တဲ့ဒါကြည့်ရင်ဘုရားကိုယ်တော်ကသီလမပြီးကြရဲ့ဒီလိုမကောင်းတဲ့သီလဘာကြောင့်အာဇီဝသမဂသီလအရိယာသီလအာရိဇမစေရိကသီလမက်သီလဘာလို့ပြောတော့ပြောတာတခြားမဟုတ်ဘူးတဲ့မခံမဲနဲ့အခုသောတာပတ္တိမဲ့ညာရပြီနဲ့တကယ်နဲ့ဒီအာဇီဝသမဂသီလကိုရောက်နော် မှန်ပါရဲ့ဗျာ ဘလူးစီမမတောင်းအောင်ဘလူးစီမမခံအောင်ဘလူးမလည်းပေးဘူးဟုတ်လား မှန်ပါရဲ့ဗျာ မပေးဘဲနဲ့မဲ့ညာခုကိုမှအလိုလိုရောက်ဘယ်လိုရောက်လာတာတော့မဲ့ညာရတဲ့ပုဂ္ဂိုလ်သောတာပတ္တိမဲ့ညာလို့မေဇောမေဝတိကြလို့မဲ့ညာပေါ်စေခဏအဲ့ဒီမဲ့ညာကတတ်လိုက်တော့ကာယက3ပါးနဲ့အသက်မွေးခြင်းဝစီက4ပါးနဲ့အသက်မွေးခြင်းသူကယူရ9ပါးနော် မှန်ပါရဲ့ဗျာ အဲ့ဒီအသက်မွေးမှုမျိုးဘယ်တော့မှမလုတော့ဘူးတဲ့မဲ့ညာကပယ်ပြီးနားလည်လား နားလာရဲ့ဗျာ ဘယ်တော့မှမလုတော့ဘူးတဲ့သူကစောင်းသွားပြီမကောင်းသောအသက်မွေးခြင်းသူမလို့ဘာဖြစ်လို့မဲ့ညာရသွားလို့ပုဂ္ဂိုလ်ကစောင်းတယ်လားမဟုတ်ပါဘူးမဲ့ညာကသတ်ပေးသွားတာတဲ့နော် မှန်ပါရဲ့ဗျာ လူတော်ဘာအသက်သတ်ရအသက်မမွေးသောတာပတ္တိမဲ့ညာရတဲ့ပုဂ္ဂိုလ်များဘလူစီမပြည်လာမဆောက်ပြီးဘလူစီမလည်းမခံဘလူစီမလည်းမတောင်းအလိုဒီုံကြည့်မဲ့ညာရပြီတဲ့ဒီတိုင်းနဲ့ဘယ်လိုဖြစ်သွားတော့လူတော်ဘာအသက်ကိုသတ်ရဘယ်တော့မှအသက်မမွေးရှင်းမှာဝိဓိရောက်နေလာလိမ့်မယ်သူတော်ဘာဥစ္စာခိုးရကိုယ့်အသက်ကိုဘယ်တော့မှမမွေးဒါကနော် မှန်ပါရဲ့ဗျာ လူများလိန်ရကိုယ့်အသက်ကိုဘယ်တော့မှမမွေးဝစီကနားလေလား နားလာရဲ့ဗျာ အဲ့ဒါကာယကံနဲ့ဝစီကံကြောင်သွားတယ်အဲ့ဒါမဲ့ညာမဲ့ဇောမဲ့ဝတိကြလို့မဲ့ညာလေးရတာခဏထိုမဲ့စိတ်တို့ပတ်မဲ့ညာမဲ့ဇောကမဲ့ညာကတတ်လိုက်လို့အရင်တော့ကသူတော်ဘာအသက်သပြီးအသက်မွေးနေတဲ့ဘုံဆိုးနော် မှန်ပါရဲ့ဗျာ မဲ့ညာယတိပြပြသွားတယ်တော်ပြီနောက်ထပ်ငါမလုပ်တော့သူတော်ဘာအသက်သပြီးငါအသက်မမွေးဘူးဟုတ်လား မှန်ပါရဲ့ဗျာ သူများဥစ္စာလဲပြီးခိုးပြီးတော့အသက်မွေးနေတဲ့လူသောတာပတ္တိမဲ့ညာတော်ပြီးနောက်ခိုးပြီးတော့ငါအသက်မမွေးတော့ဘူးနော် မှန်ပါရဲ့ဗျာ လူတကာလဲလိမ်ပြီးတော့အသက်မွေးနေတဲ့လူတယောက်ယခုမဲ့ညာတော်ပြီးနောက်တကသူတော်ဘာလိမ်ပြီးတော့ငါအသက်ငါမမွေးတော့ဘူးနားလေလား နားလာရဲ့ဗျာ အဲ့လိုဆောင်သွားတော့ကာယကံနဲ့ဝစီကံဆောင်သွားတာဘာဖြစ်အာဇီဝသမဂသီလဖြစ်သွားနောက် မှန်ပါရဲ့ဗျာ အသက်မွေးခြင်းအကြောင်းရင်းရှိတဲ့ကာယကံဝစီကံများကိုဘယ်တော့မှမလုတော့ပါဘူးလို့မဲ့ညာကဖြတ်မဲ့ညာကတတ်ပြီးလို့ရှောင်သွားတဲ့သီလဒီသီလအရိယာပုဂ္ဂိုလ်မဲ့ညာရရဲ့ခဏအလိုလိုရောက်သွားအလိုလိုရသွားရောက်လား ရပါပါရဲ့ ဒီတော့သီလဒိဋ္ဌိသီလဝိနည်းဆရာတောင်းမကြွတဲ့ပုဂ္ဂိုလ်တွေပြောလိုက်ဟာသီလဆိုတာတို့ကြားဘူးတာပညာရှိတောင်းမှပညာရှိခံမှခံတော့ဒီမှာရကောင်းပါလေအောင်းမေဘယ်နဲ့ဒီတော့မဲ့ညာရတာနဲ့အာယုဝတ္တမကသီလသူ့အလိုလိုဒီသွားတယ်လို့မဲ့ညာကတတ်ပြီးဖြတ်ပြီးလို့ဒုရဇီဝအနေအချင်းအသက်မမွေးပါဘူးလို့အလိုလိုစေရနာတွေ၆ခန်းပြီးတော့ကြောင်သွားတဲ့တရားဥပါနော် မှန်ပါရဲ့ဗျာ ဒါသီလမခံမင်းနဲ့တီပုံလေးကဥပါတခုပြောမှာအေးကမအောင်တို့လူငါကဗုဒ္ဓဘာသာဗမာလူမျိုးကြီးကိုသားသမီးတွေကြီးလာသူတစ်ပါးသားသမီးဖြစ်စေပပ္ပဇမင်္ဂလာဆိုရှင်ပြုတယ်မို့လား ပြရတယ်ဗျာ ဘယ်ရှင်ပြုတယ်လား ပြရတယ်ဗျာ ဒီမဲ့ဖြစ်လားဘုရားဖြစ်လားဒေတာကြီးရှင်ပြုရလည်းသိလွယ်တာမို့ကြောက်ကြတော့ကောင်းသင်လျော်တဲ့အခါကျမှတခါထည့်ပြောအောင်တရားကြီးလုပ်နေကြတာပဲဟုတ်လိမ့်နိုးနိုးဆိုတဲ့အနေအချင်းဒူသာပန်းကနဲ့လုံးကြတာဟုတ်ကြပါလေဟုတ်ကြလည်းဟုတ်သွားတာပေါ့ကြည့်ကြတာရှင်ပြုတော့တို့ဘာခေါ်လဲဆိုတော့ရှင်ဖြစ်တယ်ဆိုတဲ့ကိစ္စလေးဒေတာကြီးဒါမလေးလုံးမဲ့ရှင်လောင်းလေးရယ်သင်္ကန်းစီးပြတဲ့ဆရာရယ်ဓမ္မတွေက မှန်ပါရဲ့ဗျာ မြောက်ဆရာရယ်ပဲမြောက်ရတော့ဒီဗုဒ္ဓတရဏကိစ္စဓမ္မတရဏကိစ္စသံဃာတရဏကိစ္စတရဏဂုံရှိတယ်မို့လား ပြရတယ်ဗျာ အဲ့ဒီတရဏဂုံကိုထံကတိုင်းကြနာနာသင်ကြပြရတဲ့သင်္ကန်းမိုးရှင်တွေကထံကတိုင်းကြနာနာတရဏဂုံက2မျိုးရှိတယ်အခြေစားအတူစားလို့ဒါတောင်းလေတော့လိုက်လို့တဲ့
Lamely, a bit Imnangelu, Lamely Lonia, Chenonia, Imna, a thing, Lucy, Lisi, Matuna, no. Brango, a dozane, so, feeling by it, thinking about it, no? Mama is there. Lamely, a Dorolu, Kimalu, Lisi, Sine, Tangranja, Kuna Lucy, let the newsroom, so, a duo, no? Mama is there. Diando, Trango, Yama, Tangranja, the two beer not a law. He pulled it the dollar you are almost. Dollar than a boom, payment and a child, no. Mama is there. The dollar you are that tangra, Magarana, Negidanda, Negidana, about David and Magarana, mother. Both down to the Yama, outside born a baby in the Baramola. Mama is there. Both down with the man with Tankano about David. Era Negidanaco. Every boat dama, David being to the Abnania, bear to a letter, Naviga, Nagambia to a Naviga Tankide, David and made it. You know. Tangango, Karago pay a maker, no can pay like that, both damn, if they did the Abnamia be there, no can to a player. No can to a player that both damn to the Abnamia bear to it, Naviga to it. No, Mama is there. Hogala, Mama is there. then the good bill Naviga to Mola. Mama is there. Erama, outside boy, David the entire negate and Pida mare. That's one of the be a Kajala, Nami lonely than beer. Now be charged. Or a boat down with you that are doubted about being in it, a vivid Abnania that negates and Korea. Negates that Nadia and it were a what? A Malaysian men are now of your Amala on you where now on you, no. Mama is there. Era Matanga did that, because you point out, but I got 12 what a time here. Era mother did all of the Margaranda. Outside mother, let damage to the Mola. Mama is there. Daniel do that, negating David in the mother and Madu. Era Nalia, you don't make me Jaji, Nalia, not be Jaji to see a little bit of Penjabi. So damn, Nakanaku, see like that, a Sima, damn to the baby and Nadia, water. Hagala, Mama is there. that a baby in a direct Lantua, and a boat and Tamanga, a two Yami Jabi, Penjabi, era Tangan Jarico. You know, Hoda Agoda, Litila, the leader, Jimmy, you are making you are many yo, two can do life. Era lady Nalia on the Jabiro, the way they done on Limaro, Target Nami Lawan Nero, a deca Chichi Mountain, Taranago, a dozen against a Chia. A de Giro, Taranago, a Chiza, Teddy, a Chiza, a them she went out of water, both Dandranangis, Sami, Damandranangis, Sami, Nanandranangis, Sami. A them she went out of the Manga. The Mama. Head out Nami and Yajaro, Chat, a dozen at Dual. Tanganet, you did with Nami Long with Nami Long at Takio. Se ha legge lui a Tanganen, guarda da vita suro, se ha venuto a Tranago Villagia. Se ha letto girare, davvero letto girare, Tanganen girare, no? Mama is there. Era un rodo dico. Se ha revet, la madlo, Trana Goma, Tanganen girare, girare. Allora, Mama is there. era, scienze del Maui, scienza era con, no? Mama is there. Dare là. Mama is there. Era nel scienze del, se ha revet, Nabba. The bear let Tranago Gidai, Tangrajana, Seagale Tangrajana. Namadro Tangrajana, Barzi, Ubro, Namadro, Sintiat Nashi, a big game of Nami, Yabare. Mama is there. A Kedani Seagada, Gida, Namli Lama. Abnani Twitchia to a Tangrani, Margin and Mandi to a Namli Lama, Siamati, Pudu, la Pime. No? Mama is there. Give it a Sempre desro, Sema, Namri Masera di Laki. Avola, Mama is there. Seva di la, Narera, Mama is there. Seva di la, Namri Masera di Laki, Makaiwan, Aluru di la, David Yolo. Una Yore, Benya, Ayuata Magabila, Aluru Yaula, Bongine, Siambiano. I have now laid on that Siane. Then I let a kind of Tanago, then I live with the Tanago to Lajare. I let you that, I let you that, so Tanago, so not now, let's look it. No, Mama is there. she let be your Salwa. Kai Nami Babido, Nami City. Mama is there. Nami the Nami King Ayavi, Nami the Gua. Lila Bound, Lila Mabu, Siala, Lila Macam. No, Mama is there. Nami let Sevadam down, Siala, Sevadam Boo. I will edit Nami. Akuna, Tanago. Siana de Ve, used to look, ye that, you know, a China.
တာမဏေမှာ10ပါးသီလအလိုလိုရသွားပြီတဲ့ပြီးသွားနားလည်လားနားလည်ပါဗျာခါသေးသလားမခါရပါဘူးဗျာတောင်းရသေးသလားမတောင်းရပါဘူးဗျာဘုရားပေးရသေးသလားမပေးရပါဘူးဗျာဗုဒ္ဓတရဏဂိသာတိဆိုတဲ့တရဏဂုံထိုကပြနဲ့တရဏဂုံပိဒကာပြ10ပါးသီလအလိုလိုရောက်သွားနော်မှန်ပါရဲ့ဆရာအဲ့ဒီနောက်ပိုင်းမှာဒီတာလေးက10ပါးသီလတစ်ပါးချင်းတစ်ပါးချင်းမပြည့်စည်နဲ့ပြည့်စည်လို့ချင်းဘယ်တိကကိုပြည့်စည်ရင်တန်းဘယ်တိကကိုလွန်ကျူးလို့ချင်းလိန်ဟုတ်လားမှန်ပါရဲ့ဆရာလိန်ကြတဲ့တန်ထိတဲ့ခေါ်အဲ့ဒီအပြစ်တွေဆေးကြောပြီးတော့သီလပြန်ဆေးရတယ်သီလပြန်ပေးရတယ်ခေါ်အဲ့ဒါပေးကြကြည့်ဩမခံယူမဆောက်ကြည့်ပဲဒီလိုလေးရတယ်ကိုနော်မှန်ပါရဲ့ဆရာအခုအရိယာများမှာသောတပတ္တိမဲ့ညာရသောတပတ္တိမဲ့ညာရပြီးတဲ့တရားနဲ့ကာယက3ပါးဝစီကံ4ပါးထို9ပါးသောဒုစရိုက်တရားတွေနဲ့ဖြင့်ဘယ်သောအခါမှကိုဝင်းကိုမကြောင်းတော့ပါဘူးဘယ်သောအခါမှအသက်မမွေးတော့ပါဘူးနားလည်လားနားလည်ပါဆရာအဲ့ဒါမေဇောမေဝတိကြလို့မဲ့ညာလေးပေါ်စေခဏမဲ့ညာကတတ်ပြီးလို့လက်ဆိုတာကိလေသာတတ်တာခေါ်တယ်နော်မှန်ပါရဲ့ဆရာအဲ့ဒီမဲ့ညာကတတ်ပြီးလို့ဒီရောတာစိုက်သွားပြီတဲ့ပါဏာတိဘာဒသူ့အသက်တည်းရဲ့ဆယ်ပတ်ပြီးတော့ကိုဝင်းကိုကြောင်းမှုတွေစေတနာတွေချုပ်သွားပြီနော်မှန်ပါရဲ့ဆရာအတင်းတန်သူများဥစ္စာတွေခိုးပြီးတော့ကိုဝင်းကိုကြောင်းမှုကိုယ့်တဲ့ကိုမွေးမှုတွေစေတနာတွေချုပ်သွားပြီဒီရောတာမဲ့ညာကတတ်ပြီးတယ်ဟုတ်လားမှန်ပါရဲ့ဆရာဘုဒ္ဓဝါဒသူတစ်ပါးကိုလိန်ပြီးလှီပြိုင်းမိမိဝင်းမိမိကြောင်းတာမိမိအသက်မိမိမွေးမှုတွေစေတနာတွေပြောတာဖြစ်သွားချုပ်သွားပြီမဲ့ညာကချုပ်လိုက်တယ်နော်မှန်ပါရဲ့ဆရာအဲ့ဒီမဲ့ညာမဲ့ဇောမဲ့ညာဘယ်လောက်ပြင်းထန်တယ်လဲဆိုမဲ့ဇောမဲ့ဝတိဒီဟာရှားပြတာအဲ့ဒီလိုအပယ်လားစီတာရောက်ရှိတတ်တဲ့ပေယတတဲ့တရားတွေအကုသိုလ်ဒုစရိုက်ဒုရယူဝဆိုတဲ့အလုပ်တွေမဲ့ညာကခြိုက်တာဘာနဲ့တူလဲဆိုတော့အမနာပြိုမြင့်မှုနေတဲ့သစ်ပင်ပြိုပေါက်စာလေးအမနာပြင်းထန်တဲ့ဝရစိန်မိုးကျိုးလက်နဲ့ပြည့်ပြီးတစ်ခဲတော့သစ်ပင်တော်ကြီးမာဥမာပြတာမဟုတ်နော်မှန်ပါရဲ့ဆရာပြိုမြင့်မှုနေတော့သစ်ပင်ပြိုလေးပေါက်စာလေးကိုတဲ့သရဝါနဲ့လက်နဲ့ပြောင်းဆိုတာအဲ့ဒါပြောနော်မှန်ပါရဲ့ဆရာအမနာပြင်းထန်တဲ့ဝရစိန်လက်နဲ့မိုးကျိုးဆက်နဲ့ပြည့်ခွင်းတယ်လို့တဲ့သမဏပြင်းထန်တဲ့ဝရစိန်လက်နဲ့မိုးကျိုးဆက်ကြီးနဲ့ဒီသစ်ပင်ပေါက်စာလေးပြစ်လိုက်တော့ဒီသစ်ပင်ခံနေပါအောင်လားမခံနိုင်ပါဘူးဆရာဒီသစ်ပင်လည်းနောက်တစ်ခါပြောင်းပြီးတော့အမြင့်တော်ပြီးတော့အပင်ကြီးပွားလို့မပေါက်လို့မလို့ပြောလိုက်ကြရှိသေးသလားမရှိတော့ပါဘူးဆရာသေကြတာသတ်ပုံသေကြတာပြောတာဟောဥပမာကသစ်ပင်ကြီးကြီးရေးသင်ကြီးကတက်လို့မှာသစ်ပင်ကြီးတစ်ဖက်လောက်ကြီးဆိုဘယ်နဲ့ဒီမိုးကျိုးနဲ့ပြည့်ပြည့်တဲ့တခြားကြံနေကြတာပေါအောင်မှာဒီတော့ဒီကရှိသေးတာတကြအတက်ကလေးထွက်လာမှဖြစ်ချင်းပြောမှာကွာနော်မှန်ပါရဲ့ဆရာဘိုးတော်မိုးကျိုးလက်နဲ့ကအမနာပြင်းတဲ့ဝရစိန်လက်နဲ့ကအမနာပြင်းတဲ့အပြစ်ခါတဲ့သစ်ပင်ပေါက်စားလေးအမနာနှုတ်နေတယ်ဆိုလိုမျိုးလားမှန်ပါရဲ့ဆရာဒါကြောင့်အမနာနှုတ်နေတဲ့သစ်ပင်ကျိုးပေါက်စားလေးကိုအမနာပြင်းတဲ့ဝရစိန်လက်နဲ့မိုးကျိုးဆက်နဲ့ပြစ်ပြီးတစ်ခဲတော့နောက်တစ်ပံပြန်ပြီးတော့အညွန့်ညာပေါ့ခြင်းကညှော်လင့်ချက်မရှိမစွမ်းနိုင်ရပြီးတစ်ခဲတော့အပေတို့လားစီတာရောက်စီတာတော့အပါကမိယတတ္တိရှိတဲ့ဒုရာစီဝခေါ်ထားတော့မကောင်းသောအသက်မွေးခြင်းပြုလုပ်တတ်တဲ့စေနာဇိုးတွေကိုတဲ့ဝရစိန်လက်နဲ့တူသောမိုးကျိုးဆက်နဲ့တမူတူသောမဲ့ညာကပြစ်ခွန်းလိုက်လို့និရောဓဖြစ်သွားပြီးချုပ်သွားပြီတဲ့ပြုတ်သွားပြီနော်မှန်ပါရဲ့ဆရာနောက်တစ်ခါဘယ်တော့ပြန်လာအောင်မလာတော့ပါဘူးဘယ်တော့မလာဘူးဒါကြောင့်အဲ့ဒီမဲ့ညာရာပြီးတဲ့ပုဂ္ဂိုလ်များသူတစ်ပါးအသက်သတ်ဆမ်းမှဆိုလို့ရှိရင်ဒီစကြူရေးမန္တမရဲ့စီးစိမ်ကိုငါပေးမယ်ဟောဒီပိုးရစာပုံအတက်ကလေးရဲ့ဆက်သတ်ဆမ်းမှဆိုကိုယ့်တဲ့ကိုယ်သေးခံမယ်စကြူရေးမန္တမရဲ့စီးစိမ်နဲ့ငါမလို့သူတစ်ပါးအသက်ငါမသားဟုတ်ကဲ့မှန်ပါရဲ့ဆရာအဲ့ဒါပုဂ္ဂိုလ်အနေနဲ့စောင့်ကျင်တာပုံပုဂ္ဂိုလ်အနေနဲ့ပုဂ္ဂိုလ်အနေနဲ့ကချုပ်ကြည့်နေမယ်ဆိုလို့ရှိရင်ဆိုရင်ဆိုလိုက်မှာပေါ့ဘာလို့လဲပုဂ္ဂိုလ်အနေနဲ့ချုပ်ကြည့်ဆိုတာဒုလူကြီးတွေဥပုသ်ဆောင်တာနဲ့တူတူပါဘူးဒါပုဂ္ဂိုလ်အနေရဲ့ပုဂ္ဂလဒိဋ္ဌာဓမ္မဒိဋ္ဌာသင်္ဒုနေစားကြည့်ကိုယ်ကဓမ္မဒိဋ္ဌာနဲ့သတ်သွားတဲ့သဘောကြီးပါနော်မှန်ပါရဲ့ဆရာပုဂ္ဂလဒိဋ္ဌာနဲ့သတ်တယ်ပုဂ္ဂလဒိဋ္ဌာနဲ့ချုပ်ကြည့်တယ်ဆိုတာဥပုသ်ဆောင်တဲ့သီလမျိုးသေကမှဥပုသ်ဆောင်သွားရော7ပါးဆောက်ပြီးတယ်10ပါးဆောက်ပြီးတယ်ဒီတော့10ပါးအိမ်နံထဲပါလေ7ပါးကြီးများပါတယ်7ပါးဆောက်ပြီးတယ်ဆောက်ပြီးတော့ငါအတိလာရှိတော့ငါအတိလာရှိတော့ပုဂ္ဂိုလ်အနေနဲ့ချုပ်ကြည့်ရတာကွာနော်မှန်ပါရဲ့ဆရာသူများညသာစားရင်ကြလဲစားတာလေစားဘူးလားစားပါရဲ့ဆရာစားရင်စိတ်တွေပေါ်ဘူးလားပေါ်ပါရဲ့ဆရာပေါ်လာပဲ
ဒီကတတ်ရှင်သွားကြတော့လေသွားကျင်တာသွားစီတယ်မဟုတ်လား ပေါ်ပါလေဆရာ စေတနာတွေကတဘောပါဒါတွေသွားတော့သွားရလား သွားပါဦးဆရာ အတော်သွားရင်ကသီလပြလိမ့်မယ်ဒီနေ့ကဥပုပ်ကြီးနဲ့သီလကြီးနဲ့ကြရမလား မှန်ပါလေဆရာ ဒီကနေ့စားတာတော့တာမင်းနဲ့စားတာစားကျင်တာစားကျင်ရင်ငါစားလို့မဖြစ်ဘူးဘာလို့လဲငါအရှင်မကြီးလိုက်ဆောက်ဒီတိုင်းကဥပုပ်တယ်ကြီးကြရမလား မှန်ပါလေဆရာ အဲ့ဒါပုဂ္ဂိုလ်အနေနဲ့ထုတ်ပြီးထားတော့ကာယကမှုဝစီကမှုကတော့မလွန်ကျူးပါဘူးတဲ့ဒါရတဲ့စေတနာတွေကတော့တပွားပေါ်နော် မှန်ပါလေဆရာ စေတနာတွေကတပွားပေါ်အဲ့ဒါပုဂ္ဂိုလ်အနေနဲ့လျှောက်ပြီးမှုခေါ်တဲ့ဓမ္မဒိဋ္ဌံတတ်မှုပုဂ္ဂလဒိဋ္ဌံတတ်အခုဓမ္မဒိဋ္ဌံတတ်ဆိုတဲ့သဘောကဒါမျိုးမဟုတ်ဓမ္မဒိဋ္ဌံတတ်ကြတော့ဘယ်နဲ့ဖြစ်ဘယ်တော့မှပြန်ပြီးတော့စေတနာကပေါ်လာတော့အနုရအစပြတ်နော် မှန်ပါလေဆရာ ဒါကြောင့်အဲ့ဒီအာဇီဝဓမ္မကသီလခံယူဆောက်တည်ပုံလေးရဲ့ပြီးတော့အာဇီဝဓမ္မကသီလအဆုံးပြတ်ခဲ့ဆိုတဲ့တဘာဝလေးဒီခုညလည်းလက်စမတပိပါတဲ့ပြင်ကညမှာထားကြစို့နိုင်ရှိမဲ့ခင်တေကို7ပါးသုံးပုံတော့ပညာရဲ့သီလရဲ့သမာဓိသမာဓိတိသမာသင်္ကပ္ပပညာမဲ့ခင်သမ္မာဝါစာသမ္မာကမ္မနာသမ္မာအာဇီဝကသီလမဲ့ခင်